계속해서 그날 지나서 바라위 당비방록 미사사마 겨드름에 니니아 경제치기며 사마치기미니 겨드름에만이간 겨드리진어두에 난 비안의 방법으로 이사야 드리그리니마 겨드름에 진바치아마리 그러리니 외지마리에 ပြာကြောင်းတော်သစ်အာအံသူတော်ရှင်ပြည့်တဲ့ဖြစ်ပါရဲ့ဆရာမြတ်ကြီးတို့အားလုံးဒီဝိဇ္ဇာကြရမြတ်မှာဘဝင်ကြတဲ့အချိန်ခါမှာဒီယုံကြည်ခြင်းရဲ့အာနိသင်ယုံကြည်ခြင်းရဲ့ဖြစ်ပေါ်လာတဲ့ဒီကောအာနိသင်ကို ခန္ဓာကြပါတယ်ခရောနိစိတ္တံဒီနေပါလာရောက်ပြီဆိုရင်နေပါလာပြည့်ရဲ့နေပါလာပြည့်ရဲ့ဓာတ်ကြရတဲ့တည်းကြီးရဲ့ပေါ့ဆယ်နေပါလာပြည့်ကယန္တာပေါင်းဝဲအောင်ဆင်စေနေပါလာပြည့်ရဲ့ဝတ်ဆုစေ နောက်တဲ့လူများပြည့်စုံရရဲ့ဆရာတော်တော်လေးပဲလူရင်းမှာသလားလို့မှာနောက်ကျောင်းနေခေါင်းတော်ကြီးများရဲ့နောက်တဲ့သူတွေရဲ့တွေ့ပြည့်တဲ့တေသာပုဏ္ဏကြီးများနောက်တော့စစ်စစ်ရဲ့ဓမ္မစစ်စစ်မများနောက်ကြီးရည်လေးဒီနေ့နောက်အိမ်မှာရှိရတဲ့ဒီညင်ညင်များအုပ်စုများဒီမှာကောင်းကြီးပြည့်ရတယ် ဆရာသာဟာကျွတ်ကျွတ်ကတ်တရီတင်းတော်ရဲ့သူချာတော်ထုံနှံဆန္ဒဖြစ်တယ်။ဆရာကြီးများကကျွတ်ကျွတ်ကတ်တရီတင်းတော်မှာသူချာစွာပေါ်ဆောင်ကြတယ်။ဆရာဘာပြောတာလဲ။ကျွတ်ကျွတ်ကတ်တရီတင်းတော်ဟာ ရှင်သူများအတွက်လည်းမကဘူးသင်သူများအတွက်လည်းပဲကျွတ်တို့တွေတင်ပြကြတယ်။ဟောပြပါပြီကြောက်ပါပြီမရှိတော့ဘူးကွာ။အဲ့ဒီသုံးလုံးကျွတ်ကတ်တဲ့ဉာဏ်မှမရှိဘူး။ဆရာတို့မရှိတော့ဘူးကျွတ်တို့လည်းမဆိုင်တော့ဘူးဆိုတဲ့သုံးလုံး ကျွတ်ကတ်တဲ့ဉာဏ်မှာရှိတယ်။ကျွတ်ကတ်တဲ့ဉာဏ်ဟာဒီမှာမှချင်းညာလို့ရတော့သောဒီသုံးနှံစင်လာတော့ရာစုတလီလီထောင်စုတလီလီထိန်းသိမ်းလာခဲ့တဲ့အမွေရဲ့ဖြစ်ပါတယ်။ဆရာရောက်လို့ဒီနေ့ကရဲ့နောက်ဆုံးမှာဒါသာရဲ့ဆက်တလာပန်း နောက်တော့ကတိကျွန်တော်ပြည့်ကြတဲ့ဆုရှင်ယံတုံးတဲ့ဒီရှင်မြောက်ကမှာတရင်းတွေနဲ့ဇနတ်ကဘာတော်ကုန်းတဲ့ရှင်အရာပြီးတုံးတဲ့သုံးတုံးတဲ့သုံးတဲ့နေဒါယေရှုရှင်ပွဲဆရာနဲ့ဆက်ပြေတာကျူရီယာအာဘီဘုရားမတိနေနေကိုရောက်ကြတော့ဆရာကတိကျွန်တော်ဒါဒီပြည့်ကလေး ဘုရားဘုရားရှင်ပြည့်ကလေးနောက်မှာကာလမှာစကြဝဠာကိုတတ်မှတ်ခြင်းဖြစ်တယ်။ကိုယ်ရဲ့ကိုယ်စဉ်းစားမိတယ်။ဒီရဟန္တာဘုရားဘုရားရှင်လည်းပဲကျေးဇူးတော်ဆုတောင်းရပွဲပေါ်ကိုမရှိနာမှာမထားဘူးလား။ဘုရားရဲ့ကာလမှာအတင်းတော်ကပြည့်ကလေးရဲ့မှာမချက်ထားဘူးလား။ ဘုရားနိုင်ပါလားမှာတက်ထားရခြင်းရဲ့အဓိပ္ပာယ်ဆိုကျွန်တော်တို့ကိုယ်တိုင်ပါလာဝင်များကြီးဟာဒီနေ့ကပါလောင်းဆက်နလာရသည်ဆက်ဇန်နဝါရီဖေဖော်ဝါရီမှာစီရာအရာပြေနာမိုးရမယ်အရာပြေနာမိုးကိုပြင်ညာတိတော့လာတယ်အဆုံးဆုံးမှာဘာသာရေး
ပွဲတော်များကိုကျင်းပကြတယ်ဆရာဝင်းကျူကလာမြေတော်မှာခိတော်ဖန်မြင်ခြင်းခိတော်ဖန်မြင်ခြင်းပြည်တော်ရိုးရိုးသာမန်ကလာနေနဲ့ဆရာပြည်တော်ဝါရီသလားဆဝရီသလားပြည်နာခိတော်ရှင်နဲ့တပြတ်တော်မူခြင်းပါစကားပွဲတော်ခြင်းကလာနေ့ရက်တမန်ရိုးရိုးကလာဆရာပြန်ဒါကြောင့်မို့ပြည့်စုံပါပါဝင်သူတည့်ရခြင်းမှာအဓိပ္ပာယ်ရှိတယ်။ကဲဒီပါပါဝင်သူတည့်ရခြင်းဟာအဓိပ္ပာယ်ရဲ့ဖြစ်ဝါတယ်။ဒါကြောင့်မို့ဘုံကြဆံမှာကဲဒီပါပါဝင်တည့်ရခြင်းမှာဘုံကြဆံမှာဒါကြောင့်မို့ဒီနေ့ကျတော့အလုံးဒီတလားလို့မှာဘုလိုကြီးရဲ့နေသေးကြမယ်ဒီလေပြေနာပြင်းရှိတဲ့ခြေဝါဒီမှာပြင်းရင်းမီးစမွဲရဲတေသူသူတွေစတန်းချင်းကိုပြကြမယ်ဆရာကြီးတို့ပြောနေကြကြတော့တနည်းတမ်းမှာနိုဝင်ဘာလပဲအာဆောင်းနိုဝင်ဘာလမှာမှသူသူချာချာတေသူသူတွေသိနေရမှာလားမဟုတ်ဘူးဒီလိုကြတဲ့ပြေနာမှာဒီစားစရာကိုလိုရဲတိုင်းမှာတေဝံသူတဲ့ဆရာချင်းရှင်တော်သူများတဲ့ဆရာချင်းတေယုံလို့ပြစားသူတွေတော်ရင်မှာသမိစာရွေးချက်တွေကြကြတဲ့ဆုတောင်းကြတဲ့တော့တေဝံတော်ဘုရားများတေဝံတော်ကြီးဘုရားများဆရာကြီးဟာဘာကိုပြောတာလဲကျေးဇူးတင်တော်ဟာမိသားပါလုံးဣသာသူတော်ချင်းတိုင်းဣသာသူတော်ချင်းတိုင်းမှာကျုပ်တို့ရဲ့ကင်းရှင်သူတွေဆက်ကြောင်းရတယ်ဒီလူရှင်သူတွေဟာကျေးဇူးတင်တော်မှာခရစ်တော်ရဲ့ငဲဝရခန္ဓာ The mystical body of Christ ခရစ်တော်ရဲ့ငဲဝရခန္ဓာဟာကျင့်တယ်ကျင့်တော်ဖြစ်တယ်ဆရာကြီးတို့ရေရှင်းတမ်းနေကြတယ်သွားလာလူရှာနေကြတယ်ဆောဆူတော်နေကြတယ်ဆရာကအကျိုးတွေကဤသွားနေတော့အတင်းတော်ဘေဂရီချတ်ချ်ဘုရားဘုရေတော်ကျင့်တော်အကျိုးတွေကဤသွားနေတော့ကျင့်တော်ဆရာကြီးသာဒီယာဝရသမာသံယောဟန်ပြောရဲဝရသမာဆွေကျုပ်တို့အားလုံးဟာဘုရားကြီးရဲ့သံဃာဖြစ်ကြတယ်ရှင်ရောရှင်အားဖြင့်ဆရာကြီးတို့ကျုပ်တို့ဒီအားလုံးမှာဥတည်တော်ရည်ရဲ့ချက်ရှိတယ်ဆနောက်ဆောင်ကိုရောရှင်ကိုအရှိကိုအရှိတိုင်းပြန်ဆောင်ရမယ်ပြန်တွေ့ရမယ်ကျတော့ခုနာမတွေ့မြင်နိုင်ခဲ့ဘူးဘုရားရှင်သာမီးတော့ဖြစ်နေပြီသို့တော်လည်းပဲပြုတ်သွားတော့ဒါဘုရားရှင်ရဲ့ရှင်မနာတော်ကိုဥငင်ပြင်ပြရတယ်စတိလန်ကောင်းကိုကျတော့ဒီဆက်သွားနေတဲ့ခီးသွားနေတော့အတင်းတော့ဆက်တော့လည်းပဲလူမာလာဒီနေ့ရန်နာပေါင်းဝဲဘုရားရှင်လည်းပဲဒီနေ့ညနေပေါင်းဝဲအောင်ပြောရလေသူတို့သူများများဒီလိုမျိုးနဲ့ခန္ဓာကိုယ်အားဖြင့်ရှိတော်မူလို့တော်လည်းပဲဘုရားရှင်ရဲ့ရှင်မြတ်တော်ဘုရားမြင့်ပြားရှိတော်ပုဂ္ဂိုလ်များစုဖွဲ့ဆရာပြင်းဒီလိုတွေဒီလိုတော်ပုဂ္ဂိုလ်များစတိရမာသူတို့ရေသာအများပိုင်းကြည့်ကြတာကသာပြန်စကားရမှာသူတို့တွေကြည့်ကြတဲ့ညာကဒန်ဆတ်ဖြစ်နေတော်မူတော်ဘုလိုရှင်လည်းပဲပုံမဝိတော်သတ်စင်လာပြားရှင်တဲ့စင်မြလာတော်ဘုညုံခွင့်ဘုညင်ခွင့်ရအောင်ပြည့်စင်နေတော်အစုဖွဲ့ကျတော့ဒါကြောင့်လည်းဒီအရာဒီအားလုံးဟာသစ္စာတရားမျိုးဖြစ်တဲ့ဒ
the communion of saints. Yanga Lomia Mia Super today. ဆရာရောင်းနေပဲကျေလို့ယုံကြည်ခြင်းမှာကျေလို့တွေဝန်ခံကြပါတယ်ကျေတဲ့ပြင်တော်ကတော့သူတော်သူများအပေါင်းတို့ဒီလုံးဝပြီးဖြစ်တဲ့အချင်းချင်းအကျိုးကုသိုလ်ကိုခံလိုက်ရကြတယ်ဆရာရောင်းကျေလို့ပြင်ပါတော်မြတ်ရဲ့ယုံကြည်ချက်ဝန်ခံချက်ဖြစ်ပါတယ်ကျေရတော့ပထမအချက်ဒီနဲ့ဒီမှာရှိကြတော့ ကျေးဇူးပါလာမိသားမိညာကိုဝင်ခံချင်ပါတယ်ဆန္ဒတော်ဒုတိယတစ်ချက်ဒီနေ့ကျေလို့ပြုလို့ပြီးတော့ဒီပြန်ကြောင်းတော်အနန္တချင်းဆရာကတော့ဟာဒီနော်ကျေးဇူးရတဲ့အချိန်ကပါတယ်အနေနဲ့ပြောပါပါပြီဆရာဒီပြန်ကြောင်းတော်ဒါတိတခုတစ်ဆောင် The arrival of the kingdom of God. ဒီပြောင်းကြောင်းတော့အာဒီယာဒီကြီးဒီတန်ရှင်းရမြေမှာကျေလို့တွေဘုသူတော်ဘာစပောင်းနေတာဒီဆောင်နိုင်ခြင်းဟာဖျားရှင်နိုင်ငံတော်ကိုပြေဆောင်ခြင်းပဲဖြစ်တယ်ရောက်ရှိလာခြင်းပဲဖြစ်တယ်ဇော်ဒီဝိဇာဆာမှာကျေလို့ဖတ်ပါကြပါရဲ့နော်ဂျပန်ကပြီးရတာဝါကြောင့်နေနေဆရာပြီးရတာဒါဖြစ်သွားတယ်ရော ဆရာဘီရနာဒီကပြောရရင်ရောကျေပြီးတော့ပြန်ကြည့်တယ်ဆရာဘီရနာဒီကဆက်တော့မာစတာဘီရနာဒီဆက်တယ်ဒီနေ့တော်ရက်စနေဒီနေ့ညမှာ၃ရက်နေ့မှာအနန္တနဲ့ဆက်ကြည့်ရတဲ့အားလုံးဖြစ်တည်လာခြင်းပေါ်မှာဖျားရှင်ရဲ့နိုင်ငံတော်ကိုရောရှင်ကျေလို့တဲ့အတူရှိနေခြင်းဆရာဘီရရှင်ရဲ့နိုင်ငံတော်ဟာ ဘာသာရေးစုဖွဲ့ကြမှာကိုရရှင်ဒီရှင်ရှင်ဘာသာဝင်စုဖွဲ့ကြမှာတရားမြတ်တခြင်းဉာဏ်တခြင်းဝိညာဉ်တော်၌အာရရှင်နိုင်ခြင်းဖြစ်ခြင်းကြာရာကိုရရှင်ရဲ့နိုင်ငံတော်ရောက်ရှိနေခြင်းပဲဖြစ်တယ်ကျွန်တော်တို့ကြည့်ပါပါ ကျေလို့ဒီပြာကြောင်းတော်တိဆောင်နိုင်ခြင်းဟာဒီကြီးရပါရှိကြတော်ဘုရားအားလုံးအတွက်ကောင်းကြီးတော်ထမ်းရခြင်းပဲဖြစ်တယ်ဆရာဒီကြီးရပါသူကြီးတို့ကျေလို့ပြည့်စုံပါတော်ဝင်များရှိနေဆိုတာကိုပေါ်ပြရမှာလည်းနာနာဖြစ်တယ်ကျေလို့ဒီပြာကြောင်းတော်ကိုကျေလို့ဒီ ယုတ်ရင်ကြပါစို့ကွန်ဖြူကြပါစို့ဒါဖြင့်နော်ဒီလိုက်အားလိုက်လူအားဖြင့်ဖြစ်စေတံမီးကြီးအားဖြင့်ဖြစ်စေတမားဖြင့်ဖြစ်စေသုညောင်းကြီးအားဖြင့်ဖြစ်စေမြို့ရောပါမိကြမှာပုံပုံများအားဖြစ်ရှင်ကောင်းကြီးတော်ခန္ဓာကြရပါတယ်ခန္ဓာကြပါစေ ဒီနေ့ဆက်ပြီးတော့ပြောချင်တာကဒီပြားကြောင်းဟာနော်သရအုံနိုင်ရမယ်အမှုနဲ့အကာနဲ့နော်ခင်ငယ်မှာမှာတိဆောက်သွားပြားကြောင်းတော်ဖြစ်ပါတယ်လူတော်တွေပဲပုံပြီးတဲ့နောက်တိဆောက်ပါမယ်ရခံခံရမယ်ရပါလာဝင်ရွက်စီးတယ်ဒီပါလာဝင်ရွက်စီးမှာ ကြည့်ရှိနေသောယုံကြည်သူဘာသာဝင်ဖွဲ့စည်းဒီကံခံရခြင်းဒေယုံတံဘောဓုဟာတိရိယာရှိရဲ့ဘိမှန်တော်များဖြစ်တယ်ယုံကြည်သူဘာသာဝင်များအားလုံးဖြင့်ဟာယာရှိရဲ့ဘိမှန်တော်ဒီဆောက်ခြင်းဖြစ်တယ်သူတရားဘုရားကြောင်းတော်ယာရှိရဲ့ဘိမှန်တော်
ကြည့်တွေ့နိုင်တော့တိဆောက်နိုင်တော့အရာဖြစ်တဲ့ဝိသုကိစီတခုဖြစ်တဲ့ဒီစီတဲ့ကာနာဆောင်ဖြစ်တဲ့စေတရာရဲ့ပုံပြနာအတိတ်ပဲရှိတဲ့အရာယုံကြည်သူဘာသာဝင်များနဲ့ဖွဲ့စည်းကြတော့ပြိမှန်တော့ဖြစ်တဲ့စေတရာတို့အဲ့ဒီချက်ကို ဆက်ပြီးတော့ပြန်ခင်ရအောင်သုဆောင်ပါကြပါဆရာလူကြီးမိသားများတောင်းပန်ခြင်းရပါတယ်ဇောဝါဒီနဲ့ယုံကြည်ခြင်းကိုတည်ဆောက်လာခဲ့ရတယ်တည်ကြောင်းရင်းနဲ့ယုံကြည်ခြင်းကိုတည်ဆောက်လာခဲ့ရတယ်ဘုရားကျွန်တော်တို့ရေအောင်ကြောင်းနဲ့အောင်ကောင်းလေးကြောင်းနဲ့ကျွန်တော်တို့တည်ဆောက်လာကြတယ်ကျွန်တော်လူကြီးမိသားများတောင်းပန်ခြင်းရပါတယ် ဒီနေ့ဒီမှာရှိကြသောတာငယ်သမီးငယ်များရှင်ပြေလာဒီခြင်းရပါရှိနေသောဒီပြာကြောင်သောဒီခြင်းရပါရှိနေတဲ့ယုံကြည်သူဘာသာဝင်စုဖွဲ့ဘာသာဝင်ဖွဲ့စည်းတည်ကြံခံရဖို့ယုံကြည်ခြင်း၌ကိုယ်ပါဖို့ကျွတ်တော်တွင်တို့သာကြရင်ကျွတ်တော်တာငယ်သမီးငယ်တွေမှာ ရှင်းနာကများစွာရှိပါတယ်အနာကရှိတယ်နောက်သာရှင်ရဲ့30နှစ်လုံးတဲ့ဆက်ပြေလာပြင်းပြသွားကြမှာဖြစ်ပါတယ်30မတ္တမိ50ဆင်ဆက်ဆက်ပြေသွားကြရမှာဖြစ်တယ်ဆရာတို့ကြောင်းလဲလာတဲ့အဲ့ဖြစ်ကာလရဲ့ဒီသားကြောင်းလဲလာမယ်ပြင်းပြင်းဒီသားမှာ ကျေလို့ပြုစက်ပြီးဆက်တဲ့ပြေနာတောင်းထားရတဲ့အချိန်ကြီးမှာတို့အပြင်ပညာရေးကျမ်းမာရေးလူမှုရေးစီပွားရေးတော့ဆက်ပြေနာပြေနာပြန်ကြွလာပါဒီပါများတင်ကြောင်းလမ်းကိုပြရပါဆက်သူပြင်းဒီကြီးရောင်းပြီးပြေနာသာသနာတော်ဆောင်များဘုံကြီးဖြစ်တဲ့လူငယ်မောင်ငယ်များ ရှိစေဘရဒေဖြစ်တဲ့လူငယ်မောင်ငယ်များဓမ္မဆရာဆရာမဖြစ်တဲ့လူငယ်မောင်ငယ်များပေါ်ထွန်းပါစေဆရာဒီကြီးရယ်ယုံကြည်သူဘာသာဝင်ဖွဲ့စည်းရဲ့ရုပ်ချက်တွေဒီချက်ကိုလည်းပဲဒုတိယအချက်အနေနဲ့ပြောချင်ပါတယ်ဆက်နောက်ဆုံးဒီချက်ကတော့ဒီပတ်သွားတဲ့အပြင်ကြီးချမ်း မင်္ဂလာတရားတော်ရှိပါ။သံဃာမင်္ဂလာတရားတော်ရှိပါမှာပါတဲ့။နော်အချက်တွေအားလုံးဟာသူတော်ကောင်းသူတော်မြတ်တွေကြီးပဲ။အပြည့်စုံရဲ့ရှင်ရဲ့သူတို့ဒီမင်္ဂလာရှိကြ၏။ရှင်ရဲ့လူမြတ်ပြည့်ဝသောသူတို့ဒီမင်္ဂလာရှိကြ၏။သရစေရဲ့လုံးချင်းရှင်သောသူတို့ဒီမင်္ဂလာရှိကြ၏။သတိရပါအားလုံးဟာ ကိုယ်တော်ကောင်းကိုယ်တော်မြတ်နေ။ဒါတတိယပြည့်ဟန်တာတွေဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေရဲ့အမှန်လက္ခဏာတွေပဲ။ဒီမင်္ဂလာတရားတော်ရှိပါမှာ။ဟော။ကြည်လိုက်လို့ရှိရင်အစပ္ပဓမ္မပိုင်းမှာအပြော့လေးနဲ့အစော့ပါပါလေးနဲ့တစ်ခါပြော့ပြော့လေးနဲ့တစ်ခါညွန်းညံ့ညံ့လေးနဲ့။ဒါပေမဲ့လို့ခမင်းရှိ ထောက်ခွန်ရှိကိုရောက်လာတဲ့အချိန်ကမှာကျင်းထန်လာတယ်။တင်းတို့ဒီမြေမှန်နှိမ့်ဆက်ခြင်းခံရတော့အချိန်ကနေတင်းတို့ဒီနိုင်နမနာတင်းတို့ကိုနော်မတရားဆွဆွဲနေမှနှိမ့်ဆက်ကြလိမ့်မည်။အဲ့ဒီအချိန်ကမှာအာရုံကြတော့ဆိုရင်အဲ့ဒီအချိန်ကမှာမလျှော့နဲ့ တော်မင်္ဂလာတရားတော်ရှိပါရဲ့ပရမကျင့်တုံးကြီးနားတော်ကြည့်ရတော့ကပြောပြောကြီးညွန်းညံ့ညံ့လေးစေတ္တာရင်မဲ့လို့ညံ့နေစရာတော့ဘာပေါ့နော်ဒါကလေးတို့ညံ့တော်သူတို့ညံ့တော်သူတို့ဒီမင်္ဂလာရှိကြ၏စိတ်နှလုံးချင်းစင်တော်သူတို့ဒီမင်္ဂလာရှိကြ၏ဇာယိမဲ့လို့ချောက်ခွန်ရှိကိုရောက်တဲ့အချိန်ကမှာ
ဒီလိုပါလာဝေဘောတော့ကျေတုံးမြတ်ပါမယ်ဘုရားရှင်ကဒီနေ့ပါလာကြောင်းဒုတိယတိချက်ကဒီပြာကြောင့်ရှင်ရဲ့ကြောင်းတတိယတိချက်ကမင်္ဂလာပြတော်ရှိပါဆိုင်ချက်ဒီအားလုံးကိုပြည့်ညွတ်ပြီးရအောင်ဒီပြီးစားကြတော့မှာစကားပြုကြ